မင်္ဂလာပါတရင်ကောင်းလေကယောမဩရစာခန်းကြီးရှိတခန်းငယ်တစ်ဖျက်ခင်ကဲလူတော်မူသောကြောင့်ယေရှုခရစ်၌တည်၍ဖြောင့်မတ်ရာ၌တည်စေတော်မူသောသူတို့သည်အပြစ်စီရင်ခြင်းနှင့်လွတ်ကြ၏တဲ့ခရစ်တော်ထဲမှာကျွန်တော်တို့နေတာနဲ့ကျွန်တော်တို့ကိုဖြောင့်မတ်တော်သူလို့အခေါ်ခံတာပါနော်နောအေလေတင်ဘောထဲဝင်လို့ယေလွန်မူချင်တာနဲ့သူလွတ်သွားတယ်ကျွန်တော်ကျွန်တော်တို့လည်းခရစ်တော်ထဲမှာနေတာနဲ့ဖြောင့်မတ်တော်သူဆိုပြီးကျွန်မတို့အခေါ်ခံရတယ်ဖြောင့်မတ်ရမှာဘုရားခင်တည်ဆဲတော်မူရင်ဘယ်သူကမှကျွန်တော်ကျွန်မတို့ကိုငရေမချနိုင်တော့ဘူးเนาะဘုရားခင်ကယ်ထွက်တော်မူတဲ့အတွက်ကြောင့်ခရစ်တော်ထဲမှာသာတည်လိုက်ပါเนาะဒါပေမဲ့ခရစ်တော်ထဲမှာမတည်ခြင်းလို့ခရစ်တော်ကိုလက်မခံရင်တော့ခရစ်တော်ကိုလက်မခံလိုက်ခြင်းအပြင်ပဲအပင်ရေသွားရတော့မယ်ခရစ်တော်ကတင့်ကိုငရေထဲမချဘူးကုဖန်နင်းငရေထဲသွားတာဘာလို့လဲမယုံကြည်လို့ယုံကြည်လိုက်ရင်ကောင်းကင်ဘုံရောက်ဖို့လမ်းဟာခရစ်တော်တပါတိတာဖြစ်တယ်နော်အယုတ်စီတိုင်းဖျက်ရှင်ကောင်းကြည်ပြပါစေကျေးဇူးများတင်တယ်နောက်ပြန်တွေ့မယ်ဘိုင်